င်္ဂလာပါရှင်2024ခုနှစ်ဩဂုတ်လ12ရက်နေ့ကနေ17ရက်နေ့အထိမိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ပြပေးသွားပါမယ်။အခုတစ်ပတ်ဟာမိုးလေကာလရဲ့လက္ခဏာအတိုင်းမိုးလေကာလခိတရက်တို့မိုးပြတ်ခြင်းဖြစ်စေနိုင်တဲ့အခြေအနေဖြစ်ပါတယ်။မုတ်တုံလီဖီးယားနယ်ဆယ်အာနယ်ကျင်းဆဲကွက်ထွက်ခြင်းနဲ့ရင်းနဲ့ဆက်ဆက်လျက်ဖြစ်ပေါ်နေတဲ့မုတ်တုံလီဖီးယားနယ်မြောင်နယ်တို့ရဲ့အင်အားလျော့ကျခြင်း၊ဟိမဝန္တာတောင်ချီမှာကက်လျက်အရှိန်အောက်တွေ့တန်းတည်ရှိနေနိုင်ခြင်းစတဲ့လက္ခဏာတွေတွေ့မြင်လာနိုင်တဲ့အတွက်မိုးလေကာလရက်တို့မိုးပြတ်ခြင်းကိုဖြစ်စေနိုင်ပါတယ်။ဩဂုတ်လ18ရက်နေ့18ရက်ဒီမှာမုတ်တုံလီအင်အားပြန်တက်လာနိုင်စေမဲ့ဖြစ်စဉ်တစ်ခုဟာသီရိလင်္ကာအနီးမှာလီဘီးယားနဲ့ယဝန်တစ်ခုအနီးနဲ့ဖြစ်ပေါ်လာနိုင်ပါတယ်။အခုရက်သတ္တပတ်တွင်ဒေသအများစုမှာမိုးသဲထန်နိုင်တဲ့အခြေအနေနှဲပါတဲ့အတွက်ရေကြီးရေရှမ်းမြေပြိုပြီးထပ်မံမကြုံရနိုင်ပေမဲ့လည်းရခိုင်လက်ကျန်ရေကြဆင်းမှုကတော့ဆက်လက်ရှိနေနိုင်ပါတယ်။ဆက်လက်ပြီးနေ့လိုက်တပတ်စာမိုးလေဝသအခြေအနေတွေကိုတင်ပြပေးသွားပါမယ်။ဩဂုတ်လ12ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်အနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်အနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလီအားအသင့်တင်ရှိနေပါတယ်။မုတ်တုံလီဖျားနယ်ဆက်ဟာအိန္ဒိယနိုင်ငံမြောက်ပိုင်းမှဝန်တာတောင်ကြီးမှာနေရာယူထားနိုင်ပါတယ်။မိုးအခြေအနေကတော့ချင်းပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်မန္တလေးတိုင်းမကွေးတိုင်းရခိုင်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းနဲ့ကရင်ပြည်နယ်တို့မှာနေရာကျကျနဲ့ကြံပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြမှုရနိုင်ပါတယ်။ပင်လယ်ပြင်အခြေအနေကတော့မြန်မာကမ်းရိုးတန်းတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလေဟာအနောက်အနောက်တောင်ဘက်ကနေတနအီကို10မိုင်ကနေ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်တင်ရှိနိုင်ပါတယ်ရှင်။ဩဂုတ်လ23ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်အနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝကျောမော်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်အနောက်တောင်ဘက်ကလေတွေပဲကြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလီအားအသင့်အင့်ရှိနေပါတယ်။မုတ်တုံလီပြားနဲ့ဆဲလ်တွေတစ်ခုထပ်ပိုကွဲထွက်နေပြီးအိန္ဒိယနိုင်ငံမြောက်ပိုင်းဟိမဝန္တာတောင်ကြီးမှာနေရာယူထားနိုင်ပါတယ်။မုတ်တုံလီအားနည်းစေတဲ့အခြေအနေမျိုးဖြစ်စေပါတယ်။မိုးချီနေကတော့ရှမ်းပြည်နယ်အရှေ့ပိုင်းအေရီတိုင်းနဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်ချင်းပြည်နယ်စကိုင်းတိုင်းကချင်းပြည်နယ်မန္တလေးတိုင်းမကွေးတိုင်းနေပြီးတော့ရခိုင်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းကရင်ပြည်နယ်နဲ့ကရင်နီပြည်နယ်တို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြမိုးရွာနိုင်ပါတယ်။ပင်လယ်ပြင်အခြေအနေကတော့မြမကန်ယူရန်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလေဟာအနောက်အနောက်တောင်ဘက်ကနေတနအီကို10မိုင်ကနေ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်တင်ရှိနိုင်ပါတယ်ရှင်။ဩဂုတ်လ14ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်အနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်အနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလီအားအသင့်တင်ရှိနေပါတယ်။မုတ်တုံလီပြားနယ်ဆယ်တွေဆက်လက်ကွဲထွက်နေပြီးအိန္ဒိယနိုင်ငံမြောက်ပိုင်းဟိမဝန္တာတောင်ကြီးမှာနေရာယူထားနိုင်ပါတယ်။သီရိလင်္ကာအနီးမှာဩဂုတ်လ18ရက်နေ့နဲ့18ရက်ဝန်းကျင်မှာလေပွေလိုင်းတစ်ခုဖြစ်ပေါ်လာနိုင်ပြီးမုတ်တုံလီပြန်လည်အားကောင်းလာစေမယ့်အခြေအနေမျိုးဖြစ်စေနိုင်ပါတယ်။မိုးချီနေကတော့ရှမ်းပြည်နယ်အရှေ့ပိုင်းရခိုင်ပြည်နယ်ပဲခူးတိုင်းနဲ့ရန်ကုန်တိုင်းတို့မှာနေရာစိတ်စိတ်ချင်းပြည်နယ်စကိုင်းတိုင်းကချင်းပြည်နယ်မန္တလေးတိုင်းမကွေးတိုင်းနေပြီးတော့ကရင်ပြည်နယ်နဲ့ကရင်နီပြည်နယ်တို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြားမိုးတစ်ချုံရွာနိုင်ပါတယ်။ပင်လယ်ပြင်အခြေအနေကတော့မြမကန်ယူရန်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလေဟာအနောက်အနောက်တောင်ဘက်ကနေတနအီကို10မိုင်ကနေ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်တင်ရှိနိုင်ပါတယ်ရှင်။ဩဂုတ်လ15ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်အနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်အနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလီအားအသင့်တင်ရှိနိုင်ပါတယ်။မုတ်တုံလီဖျားနယ်ဆဲရီဟာဆက်လက်ကွဲထွက်နေပြီးအိန္ဒိယနိုင်ငံမြောက်ပိုင်းဟိမဝန္တာတောင်ကြီးမှာနေရာယူထားနိုင်ပါတယ်။မိုးအခြေအနေကတော့ရခိုင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာစိတ်စိတ်မန္တလေးတိုင်း၊မကွေးတိုင်းနေပြည်တော်နဲ့ AR တိုင်းတို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြားမိုးရွာနိုင်ပါတယ်။ပင်လယ်ပြင်အခြေအနေကတော့မြမကန်ယူရန်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလေဟာအနောက်အနောက်တောင်ဘက်ကနေတနအီကို10မိုင်ကနေ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အင့်ရှိနိုင်ပါတယ်ရှင်။ဩဂုတ်လ16ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်အနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်အနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလီအားအသင့်တင်ရှိနိုင်ပါတယ်။မုတ်တုံလီဖျားနယ်ဆဲဟာပုံမှန်အတိုင်းအိန္ဒိယနိုင်ငံမြောက်ပိုင်းဟိမဝန္တာတောင်ချီမှာနေရာယူထားနိုင်ပါတယ်။မိုးချီနေကတော့ရခိုင်ပြည်နယ်ချင်းပြည်နယ်စကိုင်းတိုင်းအထက်ပိုင်းကချင်းပြည်နယ်နဲ့ရန်ကုန်တိုင်းတို့မှာနေရာစိတ်စိတ်မန္တလေးတိုင်းမကွေးတိုင်းနေပြည်တော်ပဲခူးတိုင်းနဲ့အေရီတိုင်းတို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြားမိုးရွာနိုင်ပါတယ်။ပင်လယ်ပြင်အခြေအနေကတော့မြမကန်ယူရန်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလေဟာအနောက်အနောက်တောင်ဘက်ကနေတနအီကို10မိုင်ကနေ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အင့်ရှိနိုင်ပါတယ်ရှင်။ဩဂုတ်လ18ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်အနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်အနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလီအားအသင့်တင်ရှိနိုင်ပါတယ်။မုတ်တုံလီဖျားနယ်ဆဲဟာအိန္ဒိယနိုင်ငံမြောက်ပိုင်းဟိမဝန္တာတောင်ကြီးမှာနေရာယူထားနိုင်ပါတယ်။
တိရီလင်ငါအနီးမှာနောက်24နာရီအတွင်းလီလူမငြိမ်သက်မှုဖြစ်စဉ်တစ်ခုဖြစ်ပေါ်လာနိုင်ပါတယ်မိုးအခြေအနေကတော့ရခိုင်ပြည်နယ်ချင်းပြည်နယ်စကိုင်းတိုင်းအထက်ပိုင်းကချင်းပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းနဲ့ရန်ကုန်တိုင်းတို့မှာနေရာစိစိမန္တလေးတိုင်းမကွေးတိုင်းနေပြီးတော့ပဲခူးတိုင်းနဲ့အရာရီတိုင်းတို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြားမိုးရွာနိုင်ပါတယ်။ပင်လယ်ပြင်အခြေအနေကတော့မြန်မာကမ်းရိုးတန်းတခြားနယ်ကမ်းလွန်ပင်လယ်ပြင်တို့မှာလီဟာအနောက်တောင်ဘက်ကနေတနအီကို10မိုင်ကနေ15မိုင်အထိတိုက်ခတ်နိုင်ပြီးလိုင်းအထင်အင့်ရှိနိုင်ပါတယ်ရှင်။ဩဂုတ်လ17ရက်နေ့အတွက်မွေးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝကျုံမော်နယ်တောင်ပိုင်းဒေသတွေမှာလည်းအနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလီအားအသင့်တင်ရှိနိုင်ပါတယ်။မုတ်တုံလီဖျားနဲ့ဆဲဟာအိန္ဒိယနိုင်ငံမြောက်ပိုင်းဟိမဝန္တတောင်ကြီးမှာနေရာယူထားနိုင်ပါတယ်။တိရီလင်္ကာအနီးမှာလေပြင်းနဲ့ရဝန်တစ်ခုဖြစ်ပေါ်လာနိုင်ပါတယ်။အဆိုပါလီဘီယာနဲ့ယမန်ဟာပုံမှန်အားကောင်းလာနိုင်ပြီးဩဂုတ်လ19 20နဲ့21ရက်ဒီမှာအာရေဗျပင်လယ်မှာဆက်လက်အားကောင်းနိုင်ပါတယ်။မိုးအခြေအနေကတော့ရခိုင်ပြည်နယ်ချင်းပြည်နယ်စကိုင်းတိုင်းအထက်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းကရင်ပြည်နယ်ကရင်ပြည်နယ်ရန်ကုန်တိုင်းနဲ့မွန်ပြည်နယ်တို့မှာနေရာစိစိမန္တလေးတိုင်းမကွေးတိုင်းနေပြီးတော့ပဲခူးတိုင်းနဲ့အေရီတိုင်းတို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြားမိုးရွာနိုင်ပါတယ်။ပင်လယ်ပြင်အခြေအနေကတော့မြန်မာကမ်းရိုးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလီဟာအနောက်တောင်ဘက်ကနေတနအီကို10မိုင်ကနေ15မိုင်အထိတိုက်ခတ်နိုင်ပြီးလိုင်းအထင်အင့်ရှိနိုင်မှာကြောင့်လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကရသက်တဲ့ဘက်မိုးလေဝသအခြေအနေတွေကိုထုတ်ပြန်ထားပါတယ်ရှင်။